73သိန်းဝန်းကျင်မှာအတန်ဆုံးဖုန်းဖြစ်မယ်လို့ကျွန်တော်တို့ထင်ထားတဲ့ကြေညာရင်းချင်းတို့ကအရန်ကို hype ဖြစ်တဲ့ Redmi K60 Ultra တော့ကျွန်တော်တို့လက်ထဲကိုရောက်လာပြီဆိုတော့ဆန်းသုံးကြည့်လိုက်တဲ့အချိန်မှာဘယ်လိုတွေနေလဲသူတို့ရဲ့အားသာချက်တွေအားနည်းချက်တွေကဘာတွေရှိမလဲတကယ်ရောထင်ထားသလောက်ကောင်းလားဆိုတာကိုတစ်ချက်ကြည့်မယ် Okay TBH Labs နဲ့ကြိုဆိုပါတယ် K60 Ultra နဲ့ပတ်သက်ပြီးတော့ဘာမှမပြောခင်အခုလက်ရှိဈေးနဲ့73သိန်းဝန်းကျင်မှာကျွန်တော်တို့ပုံမှန်ဘာဖုန်းတွေရမလဲဆိုတာကိုတစ်ချက်ကြည့်မယ် Xiaomi China ထဲမှာဆိုရင် high end ထဲမှာ Mi 12s 5G Snapdragon 8 Plus Gen 1နဲ့အဲ့ကောင်ဆို14သိန်း Xiaomi official ထဲမှာဆိုလို့ရှိရင် upper mid range ပေါ့နော် Mi 13 Lite Snapdragon 7 Gen 1 73သိန်းခွဲ Vivo ထဲမှာဆိုလို့ရှိရင် upper mid range Vivo V27 Dimensity 9200နဲ့14သိန်း Samsung ထဲမှာဆိုလို့ရှိရင် upper mid range Galaxy A34 Dimensity 1080နဲ့73သိန်း2000 OnePlus ထဲမှာဆိုလို့ရှိရင် OnePlus Nord 2T Dimensity 1300နဲ့ Huawei ထဲမှာဆိုလို့ရှိရင် Huawei Nova 10 Snapdragon 778G နဲ့ Redmi K60 အခုကျွန်တော်ပြောပြမယ် Redmi K60 Ultra က Dimensity 9200 Plus 73သိန်းဝန်းကျင်ပဲရှိတယ်ဆိုတော့ကျွန်တော်ရွေးပြလိုက်တာကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဈေးနဲ့မှာကဘယ်ကောင်းမှ specification ရ Redmi K60 Ultra ကိုမမီဘူးသူနဲ့ဈေးတန်းတူတခြားဖုန်းတွေထက် performance က2ဆလောက်ကိုပိုကောင်းတယ်ဆိုတော့ကျွန်တော်တို့တွက်ထားတဲ့ P2P index မှာလည်း K60 Ultra က 0.91 လောက်ကိုသွားတယ်ဆိုတော့လောလောဆယ် price to performance မှာအကျန်းဆုံးလို့ခေါ်တဲ့ Redmi Note 12 Turbo ပြီးရင်ဒီကောင် price to performance အကောင်းဆုံးပဲဒါ performance ပိုင်းကိုပြောတာတခြားဒီဈေးဝန်းကျင်ဘယ်ဖုန်းမှမရတဲ့ display တွေပါတာမျိုး stereo speaker မျိုးတွေပါတာမျိုး IP68 rating ရသွားတာမျိုးအဲ့ဒါတွေလည်းရှိသေးတယ်ဆိုတော့ review အရှိကြီးကိုမကြည့်ချင်ဘူးအချိန်နေကုန်တယ်ဆိုလို့ရှိရင်ကျွန်တော်အတူဆုံးပြောမယ်ဒီဈေးဝန်းကျင်မှာဒီဖုန်းကအကောင်းဆုံးအတန်ဆုံးပဲဝယ်မယ်လို့စဉ်းစားနေရင်ဝယ်တာဝယ်လိုက်ဒါပေမဲ့ on paper specification တွေ benchmark တွေကောင်းတိုင်းဒီဖုန်းက perfect တော့လည်းမဟုတ်ဘူး Dimensity 9200 Plus က benchmark တွေအရ Snapdragon 8 Gen 2နဲ့အတူတူပဲဆိုပေမဲ့တာမန်ဘိုင်းမှာက Snapdragon 8 Gen 2ကိုမမီဘူးလို့ခံစားရတယ်အဲ့ဒါဟိုမှာသူက cooling အရန်မကောင်းတဲ့ K60 Ultra မှာထည့်ထားတော့ဖုန်းကတော်တော်လေးပူတယ် daily usage မှာတော့အရန်ကြီးမဟုတ်ဘူးဆိုပေမဲ့ game ဆော့တာနည်းနည်းကြာလာရင်လက်ထဲမှာခဏွေးဖြစ်လာတဲ့အနေအထားထိပူတယ်ခဏလေးနဲ့အောင်နော် benchmark stress test တွေမှာကြတော့လက်ထဲကိုကြာမကင်နိုင်ရလောက်အောင်ကိုပူကျွတ်လာတာဆိုတော့ဒီလို molding sound တွေကတော့အဆင်ပြေတယ်ဆိုပေမဲ့နွေရာသီဆိုလို့ရှိရင်တော့မိတ်ဆွေ sorry ပဲ game ဆော့မယ်ဆိုလို့ရှိရင် cooling fan နဲ့ဆော့တော့မှလက်ကအပူတက်တာမယ် internet တာမယ်တွေကိုပြောတာမဟုတ်ဘူးနော်ကိုလက်တော့ကိုပြောတာတခုတတိထားမိတာရှိတာဒီကောင်ကအပြင်ဘိုင်းသာပူတာတော်ရုံနဲ့တော့တာမတော်တယ်မဖြစ်ဘူး benchmark stress test တွေမှာ stability score ကို89%လောက်ရတယ်ဆိုတော့29%လောက်ပဲ performance ကျတာပေါ့နော်ဒါတော်တော်ကောင်းတယ်လို့ပြောလို့ရတယ်ဆိုတော့တကယ် game တွေဆောကြည့်တဲ့အခါ Genshin Impact လို game မျိုးကို highest graphic နဲ့တနအီဝန်းကျင်လောက်ဆောတဲ့အခါမှာလည်း 48 fps လောက်ကတော့ average အထိညိမ့်တယ်အဲ့ထက်တော့ပိုမကျသွားဘူး Genshin Impact ကိုအဲ့လိုဆိုမှတော့တခြား game တွေလောက်ကတော့ frame drop ဖြစ်စရာအကြောင်းမရှိဘူးနေအောင်ပြီးတော့ကျွန်တော်တို့အရင် video မှာပြောထားသလိုမျိုးပဲဒီကောင်းမှာ graphics chip တက်ပါတယ်အဲ့ဒါကိုကျွန်တော်တို့စမ်းကြည့်လောက်ကတော့အခုပြထားသလိုမျိုးနှစ်မျိုးတည်းကတစ်မျိုးထားလို့ရတယ် super resolution ဆိုတာတော့ဘာမှသိမထူးဘူးဒါပေမဲ့ smart frame rate ကိုဖွင့်လိုက်ရင်တော့ gameplay မှာနည်းနည်းလေးပို smooth ဖြစ်သွားတယ်လို့ခံစားရတယ်ဒါပေမဲ့အရင်ကြီးတိတာရလောက်အောင်တော့လည်းမဟုတ်ဘူး selling point တော့မဟုတ်ဘူးပေါ့ဗျာဆိုတော့ပူတယ်ပဲပြောဘာပဲပြောဗျာဒီဈေးမှာက game ဆော့ဖို့အတွက်အဓိကဆိုရင်ဒီဖုန်းထက်ကောင်းတာလုံးဝမရှိဘူးရှာလို့လည်းတွေ့မှာမဟုတ်ဘူးရှိလည်းမရှိဘူး display က variable refresh rate မရတာလွယ်လို့ရှိရင်တကယ်ကို flagship panel သူက 120Hz refresh rate 2600 nits peak brightness 2880Hz PWM dimming ဆိုတဲ့ specification တွေနေရာဒီဈေးဝန်းကျင်ဖုန်းတစ်လုံးအနေနဲ့ကအတော်လေးကျန်းတယ် peak brightness က2600 nits အထိလို့ပြောပေမဲ့ auto brightness ကိုပိတ်ထားပြီးတော့ manual အဆုံးထိတင်လိုက်လို့ရှိရင်တော့900 nits ဝန်းကျင်လောက်ပဲရတယ်နေအောင်အောက်မှာ auto brightness ဖွင့်ထားတယ်တို့ဒါမှမဟုတ် HDR video တွေကြည့်ရင်ပဲဖြစ်ဖြစ်သူ့ရဲ့ peak brightness 2600 nits အထိရလိမ့်မယ် contrast အရန်ကောင်းတယ် blooming ဘာညာဖြစ်တာလည်းမရှိဘူးresolution က 2K မဟုတ်ဘဲနဲ့နည်းနည်းကိုလိုကန့်လန့်1220 2912ဖြစ်နေတာရယ်ဘေး bezel တွေတိတ်မပါတာရယ်လောက်ပဲပြောလို့ရတယ်ပြောစရာရှိတယ်ပေါ့နော်ဒီ panel quality နဲ့ video ပဲကြည့် game ဆော့လုံးဝအနှစ်ကြတယ် color လည်းတော်တော်လေးမှန်တယ် camera ကတေးကြတာတခုကတော့Xiaomi series ထဲမှာဒီ Xiaomi flagship တွေကိုတော့မမှီဘူးအဓိကကတော့သူ့ရဲ့ looks ကနည်းနည်းလေးတောဆန်တယ်contrast နဲ့ saturation တွေကိုအရင်ဆွဲတင်ထားသလိုဖြစ်နေတယ် artificial ဆန်တယ်ပေါ့ဗျာအဲ့လိုမျိုးတချို့အနေထားမျိုးတွေမှာလှတယ်ဆိုပေမဲ့ true to life တော့မဟုတ်ဘူးအပြင်ကလောကကြီးနဲ့အရင်ကွာခြားနေတယ် ultra wide ကလည်းပုံမှန် mid range တွေမှာမြင်နေကြအတိုင်းပဲ color consistent တိတ်မဖြစ်ဘူးmain camera ကတော့ flagship တွေကိုသာမမှီတာပါဒီဈေးဝန်းကျင်ကတခြားဖုန်းတွေနဲ့ကတော့အေးအေးဆေးရှင်လို့ရပါတယ်အရင်ကြီးမမျှော်လင့်ထားဖို့ပြောချင်တာ
2x ကတော့ digital crop ပဲ telephoto lens တက်တက်မပါဘူးတက်တစ်လုံးက macro ဆိုတော့ test shot လေးတွေပဲချက်ကြည့်လိုက်ပေါ့နော်design နဲ့ build quality နဲ့မှာတော့အများကြီးပြောစရာမရှိဘူးပုံမှန် K series တွေထက်ပိုလှလာတယ်ပိုကောင်းလာတယ်လို့လည်းမခံစားရဘူးနောက်ဘက်က glass ကိုခုံးပေးထားလို့လည်းထဲမှာကန်ရတာပိုတက်တော့တက်တာရှိသွားတယ်လက်တော့မစူးတော့ဘူးပေါ့ကျန်တာကတော့ K50 K60 series ကအတိုင်းပဲ glass back aluminum frame နဲ့အလေးချိန်ကတကောင်204 gram ဆိုတော့လက်ထဲမှာစစ်စစ်ပိုင်ပိုင်လေးရှိတယ်လေးပင်ပြဲကွဲနေတာမျိုးလည်းမဟုတ် 8.5 mm အထူကလည်းအခုလိုဖုန်းမှာပုံမှန်ပဲတကယ်တိတိကျကျကောင်းသွားတဲ့အချက်က IP68 rated ပါလာတာဆိုတော့ရေဆိုနေလဲစိတ်ချလက်ချသုံးလို့ရတယ်ပြီးတော့ဒီဈေးမှာ side mounted မဟုတ်ဘဲနဲ့ in display fingerprint scanner ပါလာတာလည်းမိုက်တယ် fast charging အတွက်ကကြတော့ wired 120 watt charging ရမယ်ပေါ့နော်0 to 100ကိုမိနစ်20အတွင်းပြည့်တယ်ဒါပေမဲ့တစ်ခါတလေအဲ့ထက်ပိုကြာနေတာမျိုးလည်းရှိတတ်တယ်အဲ့လိုဖြစ်လို့ရှိရင် setting battery အဲ့ထဲမှာ battery တွေကိုဝင်ပြီးတော့ boost charging speed ဆိုတာလေးကိုဖွင့်ထားလိုက်ရင်ရတယ်အဲ့ဒါမှနှင်းနေသေးရင်ဒါမှမဟုတ် 80% လောက်အထိပဲအားဝင်နေဆိုရင် optimize charging ကိုလည်းပိတ်ထားဖို့လိုမယ်ဆိုတော့ဒီ charging ဘိုင်းမှာလည်း K60 Ultra ကျန်းနေတော့မယ်တခုတော့ရှိတယ် wireless charging တော့မပါဘူးအဲ့ဒါလည်းအပြည့်ပြောနေကြမရှိဘူးကျွန်တော်ကတော့မကောင်းမမြင်ဘူးတခြား specification တွေနဲ့တော်တော်တန်းနေပြီ Google service ကလည်းပါပြီးသားမို့လို့ Play Store ကလည်းတန်းထည့်ရုံပဲ global version တော့မထွက်သေးတဲ့ခါကျတော့ global RAM ကတော့ပြောင်းတင်လို့မရသေးဘူး China RAM ကလည်းအခုစမ်းသုံးကြည့်ရတဲ့လောက်တော့ smooth ကတော့ဖြစ်တယ် back saver ညာလေးတော့မတွေးမိဘူး7,600,000 နန်ကဒီဈေးနဲ့ RAM 12GB storage 256GB ရတယ်ဆိုတာတော်တော်လေးမစိုးဘူးဆိုတော့အဆုံးသက်ပြောရရင်ဒီကောင်က73သိန်းအောက်မှာလောလောဆယ်အတန်ဆုံးဖုန်းပဲကင်မရာကတော့တချို့အဲ့ဒီဈေးဝန်းကျင်ကဒီကင်မရာဦးစားပေးထားတဲ့ဖုန်းတွေလောက်အားမရခြင်းစရာဖြစ်ကောင်းဖြစ်နိုင်တယ်ကျန်တဲ့ဘိုင်းမှာတော့ဆရာကြီးပဲဒီထားဖို့ကနွေရာသီရောက်ပြီဆိုလို့ရှိရင်တော့ overheat ဖြစ်ဖို့များတယ်ဆိုတော့ Genshin Impact လို game မျိုးဆော့မယ်ဆိုရင်တခါတည်း cooling fan လေးပါဝယ်ပါလို့အကြံပေးခြင်းတယ်ဆိုတော့ခင်ဗျားတို့ဒီ K60 Ultra ကိုဘယ်လိုမြင်လဲသူ့ဈေးမှာဒီကောင်မှမဟုတ်ဘဲနဲ့တခြားဘယ်ဖုန်းကိုရေးပြလိုက်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့